အမေရဲ့ဖနက်အဟောင်းလေးဒီဇလန်လေးကလွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုကျော်ကရန်ကုန်မြို့ရဲ့စင်ကြီးဘုံရက်ကွက်တစ်ခုမှာတကယ်ဖြစ်ပျက်ခဲ့တာပါကျွန်တော်10တန်းဆောင်ပွဲအောင်ကစားအချိန်ပေါ့အဲ့ဒီတုန်းကကျွန်တော်တို့မိသားစုအခြေအနေကတော်တော်လေးကြက်တဲနေခဲ့တာဖေကလည်းမရှိတော့ဘူးလေအမေကဈေးထဲမှာဟင်းဒီဟင်းရွက်လေးတွေရောင်းပြီးကျွန်တော်ကိုကြောင်းထားပေးခဲ့တာပါတနေ့တော့ကျွန်တော်တက္ကသိုလ်တက်ဖို့အတွက်နေဝေးကိုထွက်ရမယ့်အချိန်ရောက်လာတယ်။အဲဒီနေ့ကမိုးပွဲလေးတွေရွာနေခဲ့တယ်။ကျွန်တော်ရဲ့အထုပ်ပိုးတွေကိုပြင်ဆင်ရင်အမေကိုကြည့်လိုက်မိတော့အမေခြေထောက်မှာစီးရတဲ့ဖနက်လေးကပြက်လူနီးပါးဖြစ်နေတာကိုသတိထားမိသွားတယ်။ဖနက်အောက်ခြေကလည်းပါးလွာနေပြီးနဘေးကလည်းနည်းနည်းဟနေပြီ။မေဖနက်ကအစ်စ်လဲရတော့မယ်နော်။ဒါကြောင့်ရောက်ရင်ပတ်စံစုပြီးအမေကိုဖနက်တစ်စုံဝယ်ပေးမယ်လို့ကျွန်တော်ကကတိပေးခဲ့တယ်။အမေကပြုံးပြီးမလိုပါဘူးသားရဲ့ဒါကစီးလို့ရပါသေးတယ်။ဒါကြောင့်မှအဆင်ပြေအောင်ပဲနေပါတဲ့။တက္ကသိုလ်ရောက်လို့ပထမနှစ်ဝက်လောက်မှာကျွန်တော်အချိန်ပိုင်းလုပ်ပြီးပတ်စံလေးနည်းနည်းစုမိတယ်။အမေမွေးနေ့အတွက်ဖနက်လှလှလေးတစ်စုံဝယ်ပြီးအိမ်ကိုခွင့်ပြန်ခဲ့တယ်။စိတ်ထဲမှာတော့အမေဝမ်းသာသွားမှကိုတွေးပြီးကြည်နူးနေတာပေါ့အိမ်ရောက်တော့အမေကအိမ်ရှိမှထိုင်နေတယ်ကျွန်တော်ကဂုံယူဝင်ကြားစာနဲ့ဖနက်ဘူးလေးကိုထုတ်ပေးလိုက်တယ်ဒါပေမဲ့ကျွန်တော်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ရင်ထဲမှာဆုတ်တက်သွားတယ်မေစီးနေတာကကျွန်တော်လွန်ခဲ့တဲ့6လကမြင်ခဲ့တဲ့ဖနက်အဟောင်းလေးမဟုတ်တော့ဘူးအမေကကျွန်တော်စီပတ်စံပို့နိုင်မှုအတွက်သူ့ရဲ့ပြက်နေတဲ့ဖနက်ကိုအပ်နဲ့ပြန်ချုပ်ကော်နဲ့ကပ်ပြီးစီးနေရှာတာမေရဲ့ခြေဖနှောက်တွေကလည်းဖနက်အပါကြောင့်ကွဲအပ်နေရှာပြီမေကကျွန်တော်ဝယ်ပေးတဲ့ဖနက်တစ်လေးကိုကင်ကြည့်ပြီးမျက်ရည်ဝဲရင်ပြောတယ်ထားပေးတဲ့လက်ဆောင်ဆိုတော့အမေရမ်းတန်မှုထားပါတယ်ဒါပေမဲ့တာရဲ့အမေကဒီဖနက်ဟောင်းလေးကိုပဲနှမျောလို့မဟုတ်ဘူးဒီဖနက်လေးကတားကိုကြောင်းထားပေးခဲ့တဲ့တားကိုလူလားမြောက်အောင်ပို့ပေးခဲ့တဲ့အမှတ်တရတွေရှိနေလို့အမေမစွန့်ပစ်နိုင်တာပါအဲ့ဒီနေ့ကကျွန်တော်နားလည်လိုက်တာတစ်ခုရှိတယ်မိဘဆိုတာသူတို့ရဲ့ဘဝကိုအဟောင်းဖြစ်ခံယူပြီးသားသမီးတွေကိုအသစ်ဖြစ်အောင်ပြိုးထောင်ပေးခဲ့သူတွေပါကျွန်တော်တို့စီးရတဲ့ဖနက်အသစ်တွေဝတ်ထားတဲ့အဝတ်အစားလှလှတွေရဲ့နောက်ွယ်မှာမိဘတွေရဲ့အနဲ့ချုပ်ထားရတဲ့ဘဝဟောင်းတွေအများကြီးရှိနေတယ်ဆိုတာပါပဲ